အမေရိကန်ပြည်ထောင်စုမှာကိုဗစ် -19 အတူပ e ြူလနာဥယျာဟာဧပြီလ26ရက်နေ့နေ့လယ်မှာပဲ60,000တောင်း3,000တောင်းကြော်သွားခဲ့ပါဗျာဂျွန်ဟော့ကင်းတက္ကသိုလ်ရဲ့စောင့်ကြည့်စိုင်းယားတနင်္ဂနွေနေ့သေဆုံးသူဥယျာက9,462ရောက်ဖြစ်ပြီးနယူးယောက်ပြည်နယ်ကသေဆုံးသူအများဆုံးဖြစ်နေတယ်လို့ရိုက်တာသတင်းဌာနကအသိင်ခံပါတယ်တနင်္ဂနွေနေ့နေ့လယ်အထိစိုင်းယားနေရနယူးယောက်မှာအတူပြူလနာဥယျာ36,900တောင်းကြော်ရှိနေပြီးသေဆုံးသူကလည်း1,200တောင်းကြော်နေပါဗျာ ပြည်နယ်ဥွှတ်ချုပ်ရုံးမှအင်ဒရူကွာမူကတော့ကိုရိုနာဗိုင်းရပ်အငြင်းဆုံးပြတ်ပေါင်းမှုအဆင့်ကိုကြော်ပြရင်းပြည်နယ်ရဲ့စည်းပွားရေးကိုပြန်ဖွဲ့မယ်လို့ပြောပါရတယ်။အငြင်းဆုံးဆောက်လုပ်ရေးနဲ့ကွန်ထရိုက်လုပ်ရေးလုပ်ငန်းတွေလိုအရေးပါတဲ့လုပ်ငန်းတွေကိုပြန်ဖွဲ့မယ်လို့သူကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်ခင်ဗျာ။